ညာဝရီမြို့အနီးတဲ့စစ်စေးရေးများအတွဲနဲ့စစ်ကောင်စီနဲ့ BGF 30နီးပါတည်ဆုံးခဲ့တယ်တဲ့ဒိုင်းဟာရသူကလည်းပဲ30ကြော်တယ်ပေါ့နော်ဒါ KNL KNDO KDL PDF တို့ရဲ့အောင်မြင်မှုတွေပေါ့အခုကရင်ပြည်နယ်မှာတကယ်ပြည်သူလူထုဖြစ်ချင်တဲ့ဆန္ဒအတိုင်းစကြီးအကြီးကျယ်ဖြစ်နေတဲ့တကယ်ကိုတိုက်ပွဲတွေတိုက်နေတယ်။ PDF တွေလည်းပဲတချို့ကြဆုံးတာတွေကိုဘဘို့တို့စိတ်မကောင်းစွာနဲ့ပဲဒါမြင်ရတယ်ပေါ့နော်။ဒါပေမဲ့စစ်ပွဲဖြစ်နေတဲ့အတွက်ကြောင့်ပြည်သူတွေထိခိုက်မယ် PDF တွေထိခိုက်မယ်ကြဆုံးမယ်အနည်းနဲ့အများကတော့ဘဘို့တို့ရှိမှာပဲဖြစ်တယ်။အဲလိုစစ်ပွဲသူပြစ်ကိုပြစ်ပြစ်နေမှသာလေຫນွေဦးတော်လည်းကြီးကအများဆုံးပြီးဆုံးပါလေတော်ကြတဲ့ဟိုနာထားတတ်တယ်တော်ကြနေဒီနာထားတတ်တယ်နဲ့စစ်ပွဲဟာနေရာကွက်ကြမိုးရွာတယ်လို့ပဲဟိုနာဖြောက်တော့ဖြောက်တော့ရွာလိုက်ဒီနာဖြောက်တော့ဖြောက်တော့ရွာလိုက်ဆိုရင်ຫນွေဦးတော်လည်းကြီးကတော်တော်နဲ့ပြီးမှာမဟုတ်တနိုင်ကလုံးတတိုင်းပြည်လုံးအုတ်အုတ်ကြက်ကြက်တိုက်နေပါသာလေဘဘို့ຫນွေဦးတော်လည်းကြီးကအများဆုံးပြီးဆုံးပါပေါ့နော်ဒါကြောင့်ကရင်ပြည်နယ်မြဝတီအနီးတဝိုက်ဘီဂျီအန်ရဲ့စစ်ခွေး30နီးပါးတည်ဆုံးခဲ့တယ်ဒဏ်ရာရရှိတဲ့စစ်ခွေးတွေကဒါ30ကျော်တယ်ပေါ့နော်နောက်တစ်ခုကဘီဂျီအန်တွေနေထိုင်တဲ့တိန်းတန်ကုန်းကိုကော်ပိုရာစစ်ကြောင်းကသိမ်းပိုက်နိုင်ခဲ့တယ်တဲ့ပြီးတော့၄ရက်အတွင်းမှာလည်းပဲစစ်ခွေးအကောင်20တည်ခဲ့တယ်ဒါဆိုရင်ဘီဂျီအန်တွေနဲ့စစ်ခွေးတွေဟာမြားဝတီအနီးတဝိုက်မှာချင်းနေမကောင်းတော့ဘူးဆိုတာဘဘို့လို့သိရတယ်။တပတ်တာကာလအတွင်းစည်ရေးအနှစ်ချုပ်ဒါမြဝတီတည်တဲ့နော်မြဝတီအနီးတစ်ဝိုက်တပတ်တာကာလအတွင်းစည်ရေးအနှစ်ချုပ်ကိုပြောရင်စစ်ခွေးပေါင်း50နီးပါးသေးတယ်30ကျော်တန်ရတယ်လက်နဲ့ခရမ်းမီးကြောက်များစွာသိမ့်စီရမိတယ်နောက် BGF ရဲ့စခန်းတွေကိုလည်းသိမ့်စီရမိတယ်ဆိုတော့ဒါမြဝတီအနီးတစ်ဝိုက်ရဲ့နေဆက်ဒေတာတွေဒါအောင်မြင်မှုပေါ့နော်အောင်မြင်မှုနောက်တစ်ခုကချင်းပြည်နယ်ရဲ့အောင်မြင်မှုတွေဘာစခန်းတိမ့်တိုက်ပွဲမှာတဲ့စစ်ကောင်စီစစ်တပ်ကဘိုးကြီးအပါဝင်စစ်ခွေး14កောင်သေးတယ်တဲ့17កောင်အရှင်ဖမ်းမိထားတယ်လက်နက်ခဲရဲမီးကြောက်တွေအများကြီးအများကြီးအများကြီးတိမ့်စီရမိတယ်ဒါဟာချင်းပြည်နယ်ရဲ့အောင်မြင်မှုဒါတွေပဲလားဆိုတော့ဘုန်းတို့မကဘူးချင်းပြည်နယ်အောင်မြင်မှုကဖလန်းမျိုးကနေပြီးတော့ဟာခါမျိုးကိုတတ်သွားတဲ့တန်ကြက်ကာက2စီနောက် JCB ကားတစ်စီနောက်စစ်ခွေရိတ်ခါတင်တဲ့ကားကြီးပေါ့25စီတစ်စီမှမကြုံအကုန်ပြောင်းတယ်တန်ကြက်ကကားနှစ်စီလဲပြောင်းတယ် JCB ကားတစ်စီလဲပြောင်းတယ်နောက်ရိတ်ခါတွေစစ်ခွေးတွေကိုတဲတဲ့ကားကြီး25စီလဲပြောင်းတယ်အကုန်ပြောင်းတာဘုန်းတို့ကားကြီး25စီဆိုတာနဲတာမဟုတ်အဲ့ဒီကားကြီးတွေပေါ်မှာကြီးစံတွေလက်နက်တွေရိတ်ခါတွေအများကြီးပါတယ်နောက်ကားတစ်စီမှာစစ်ခွေးမပါဘူးဆိုရင်အယောက်30လောက်ပါတယ်အယောက်30လောက်ပါအဲ့ဒါကိုကားကြီး25စီးပြောင်းတယ်တင့်ကား2စီးပြောင်းတယ် JCB ကားတစ်စီးပြောင်းတယ်ဆိုတော့စဉ်းစားကြည့်ပါဖုန်းတို့ပါယူကရိန်းလိုလက်နက်လည်းမရှိဘူးရုရှားလိုလက်နက်လည်းမရှိဘဲနဲ့အခုစစ်ကောင်စီရဲ့တင့်ကား2စီးကိုချင်းတက်မတော်က PDF တွေကတိုက်ခိုက်ဖျက်ဆီးနိုင်ခဲ့တယ်ဆိုတော့ဘလောက်တော့အောင်မြင်နေသလဲစဉ်းစားကြည့်နော်စစ်ခွေးတွေရဲ့ပစင်းတွေကိုလည်းချင်းတမတော်ကခဏခဏပြစ်ချနိုင်ခဲ့တယ်ဟောအခုတကယ်အင်အားကြီးပါတယ်ဆိုတော့တန်ချက်ကကားတွေကိုလည်းဖြတ်စည်းပစ်နိုင်တယ်နောက်ကားကြီး25စီးကိုလည်းပဲဖြတ်စည်းပစ်လိုက်နိုင်တယ်ဆိုတော့ဒါချင်းပြည်နယ်ရဲ့အောင်မြင်မှုနောက်တစ်ခုကရှမ်းပြည်နယ်မြောက်ပိုင်းဆယ်ရက်တာတိုက်ပွဲအတွင်းနဲ့စစ်ကောင်စီဘက်ကစစ်ခွေးပေါင်း85កောင်ខန်းទេរတဲ့အခုရှမ်းပြည်နယ်ပြည်ဦးလွေဟိုဘက်နောင်ချိုတိုက်ပွဲနောင်ချိုတိုက်ပွဲဆိုပြီးနာမည်ကြီးနေတာနောင်ချိုမြို့နယ်ထဲမှာပေါ့နော်
အခုစစ်ခွေးတွေဘက်က85កောင်တည်တယ်ဆိုတော့ဘုန်းကြီးတို့စဉ်းစားကြည့်စမ်းနောင်ကျော်ဆိုတာပြင်ဦးလွယ်နဲ့နီနီလေးပြင်ဦးလွယ်ဆိုတာစစ်တပ်မွေးဖွားတဲ့နယ်မြေအဲ့ဒီနယ်မြေရဲ့အနီးတစ်ဝိုက်မှာကိုတိုက်ပွဲဖြစ်နေတာစစ်ခွေးပေါင်း85កောင်တည်တယ်ဗျာမနေမနော်ပဲဒါဆိုရင်ဘုန်းဘုန်းတို့ကမကြခင်ပြင်ဦးလွယ်မြို့ကိုတော့တသိန်းနှိုင်းတဲ့အနေအထားဖြစ်နေပြီပြင်ဦးလွယ်မြို့ကိုတော့ချင်းချောက်နှိုင်းနေပြီဒါအရန်ကောင်းတဲ့တဲ့င်းပဲအဲ့ဒီပြင်းဦးလွင်ရဲ့အနီးတစ်ဝိုက်မှာတိုက်နေတဲ့အခုနောင်ချုံမြို့နယ်ထဲမှာရှိတဲ့ PDF ဒီဘာဖြစ်လို့သူတို့အောင်မြင်နေတာလဲဆိုဖဖို့တို့သေချာစဉ်းစားကြည့်လိုက်တော့ PDF ချီးတယ်နောက် PDF တက်တက်ဆိုလုံးဝအခုလိုအောင်မြင်ဖို့မလွယ်ဘူးမလွယ်ဘူးအမိခံကတော့ဒါမန္တလေး MPDF ဆိုပြီးအမိခံတာပေါ့တကယ်တော့ကျတော့ဘိုးတို့အဲ့ဒီထဲမှာ GI ပါမယ်။ဟောမြောက်ပိုင်းမဟာမိတ်၃ဘွဲ့ပါမယ်။အဲ့ဒါသိကြတယ်။မြောက်ပိုင်းမဟာမိတ်၃ဘွဲ့ဆိုတာဘာတူလဲဆိုရင် AA ရဲ့ TDN A ရဲ့ကိုကန်ရဲ့ MNDAA လို့ခေါ်တာပေါ့။ကိုကန်ရဲ့အဲ့ဒီမြောက်ပိုင်းမဟာမိတ်၃ဘွဲ့ကရခိုင်ပြည်နယ်မှာမတိုက်ဘူး။သူတို့ပလောင်ရွာတွေအနီးတစ်ဝိုက်တွေမှာမတိုက်ဘူး။အော်ကိုကန့်အနီးတစ်ဝိုက်မှာမတိုက်ဘူးမတိုက်ဘဲနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒီနောင်ချိုဘက်မှာပဲ PDF တွေနဲ့ရောပြီးတော့ဆိုလိုချင်တာကဗျာ PDF ဆိုရဲယူနီဖောင်းဝတ်ပြီးတော့တိုင်းရင်းသားတွေတိုက်နေကြတာဒါကြောင့်ကိုကန့်လည်းအခုစစ်ပြန်တိုက်နေပြီ DNL လည်းစစ်ပြန်တိုက်နေပြီ A လည်းစစ်ပြန်တိုက်နေပြီ A ဆိုလို့ရှိရင်ဒါရှမ်းပြည်နယ်မြောက်ပိုင်းတစ်ခုတည်းတင်သူတိုက်နေတာမဟုတ်ဘူးအခုချင်းပြည်နယ်မှာကြီးကြီးမားမားကြီးအောင်မြင်မှုတွေရနေတယ်။တကယ်တမ်းချင်းတိုင်းသာလက်နက်ကိုင်ချင်းပြည်နယ်မှာရှိတဲ့ PDF တွေကြီးပဲဆိုရင်တော်တော်နဲ့အခုလိုစစ်ကောင်စီရဲ့အင်အားကိုခုခံတိုက်နိုင်ဖို့ဆိုတာမလွယ်ဘူး။ဒါကြောင့်ဘဘို့တို့တုံးသက်ပြရရင်ချင်းပြည်နယ်အခုလိုအောင်မြင်နေတာဒီချင်းကြီးပဲမဟုတ်ဘူး။ AA ရဲ့ထောက်ပို့မှုတွေ A ရဲ့အင်အားတွေအများကြီးပါဒါကြောင့် AA သည်ရခိုင်ပြည်နယ်ထဲမှာပဲမတိုက်တာရှိတာချင်းပြည်နယ်မှာလည်းတိုက်နေတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းတိုက်နေဒါကြောင့်ရှမ်းပြည်နယ်မြောက်ပိုင်းကို PDF တွေတိုက်တယ် PDF တွေတိုက်တယ်ဆိုတာဘယ် PDF တွေတိုက်တာတုံးဆိုရင်တကယ်ပြောရင်မြောက်ပိုင်းမဟာမိတ်တွေကတိုက်နေတယ်မြောက်ပိုင်းမဟာမိတ်လို့ပြောရင် AA ရဲ့ TNL ရဲ့ကိုကန့်သူတို့တွေတိုက်နေတယ်ချင်းချင်းလေးပဲဘုံဘုံတို့ PDF အင်ဂျီဝစ်ပြီးတိုက်နေတာဗျာဒါပေမဲ့ပြည်သူတွေသိတာကတော့ PDF သတင်းထွက်တာကတော့ PDF တကယ်တမ်းတိုက်နေတာတိုင်းရင်းသားလက်နက်ကင်ဒါလေးတွေကိုသိအောင်ဘုရားထည့်ပြောပေးတာပေါ့နော်အဲ့ချင်းပြည်နယ်မှာဆိုလဲဒီတိုင်းပဲချင်းနဲ့ရောပြီးတိုက်နေတာဒီ AA ပဲဒါကြောင့်ချင်းပြည်နယ်ဒီတဟုံတို့တခန္ဓာအချင်းကိုဘုရားတို့အခုလိုအောင်မြင်မှုတွေရနေတာဒါကြောင့်ချင်းပြည်နယ်အခုလိုအောင်မြင်မှုတွေရနေတယ်ချင်းပြည်နယ်မြောက်ပိုင်းအောင်မြင်မှုတွေရနေတယ်ဟောကရင်ပြည်နယ်အောင်မြင်မှုတွေရနေတယ်ကရင်ပြည်နယ်အောင်မြင်မှုတွေရနေတယ်၊ကရင်ပြည်နယ်အောင်မြင်မှုတွေရနေတယ်၊အညာဒေသတွေအောင်မြင်မှုတွေရနေတယ်ဆိုတာသူတို့တွေထဲမှာတိုင်းရင်းသားလက်နက်ကနေအများကြီးပါတယ်။ဒါလေးတွေကိုဘဘကသိစေချင်တယ်ပေါ့နော်။နောက်တစ်ခုကတနင်္လာရီမြို့နယ်တွင်တဲ့တိုက်ပွဲ3ချိန်ဖြစ်ပွားပြီးစစ်ခွေး12កောင်တေဆုံးတယ်တဲ့ဒါတနင်္လာရီတိုင်းဒေသကြီးမှာလည်းပဲစစ်အကြီးကျယ်ဖြစ်နေတာအဲ့ဒီမှာ KMU တွေရှိတယ် PDF တွေရှိတယ်ပေါ့ဒါကြောင့်တနင်္လာရီတိုင်းဒေသမှာလည်းနေ့စဉ်နေ့တိုင်းဘုန်းဘုန်းတို့သတင်းထဲမှာကိုစစ်ခွေးတွေအများကြီးအများကြီးတည်တယ်တနင်္လာရီတိုင်းဒေသဆိုလို့ရှိရင်တကယ်စစ်အကြီးကျယ်ဖြစ်နေတာအရန်အားရစရာကောင်းတယ်ပေါ့နော်နောက်တစ်ခုကဒါဘကိုးတိုင်းအောက်ဖို့မျိုးနဲ့တဲ့ဝိုင်းကြီးွာရဲစခန်းကို PDF တပ်ဖွဲ့များကဝင်အောက်တိုက်ခိုက်စီးနေတယ်တဲ့စစ်ကွေးနှစ်ကောင်တည်တယ်တဲ့ပြောချင်တာစစ်ကွေးဘလောက်တည်တယ်ဟိုအဓိကထားပြီးပြောချင်တာမဟုတ်ဘုန်းတို့ပြည်သူတွေကိုအခုစစ်ခွေးတွေရဲ့လူသေးစင်းနေတိုက်ပွဲစင်းနေကိုဖတ်ပြနေတယ်ဆိုတာဘယ်နာရီမှာ PDF တွေဘလောက်ထိအောင်မြင်မှုတွေရနေပြီလဲဆိုတာသိစေချင်လို့ဘိုးဘိုးဖတ်ပြနေချင်းဖြစ်တယ်။ဒါကြောင့်တနင်္လာရီတိုင်းမှာလည်းအောင်မြင်မှုတွေရနေတယ်။ဟော
ပကိုးတိုင်းပါလဲအောင်မြင်မှုတွေရနေတယ်အခုပကိုးတိုင်းဆိုရင်စစ်ဖြစ်တယ်လို့ဘုံဘုံတို့ပြောလို့ရတယ်ဒါကြောင့်ပကိုးတိုင်းဒီအခုຫນွေဦးတော်လည်းမှာခတ်စိတ်စိတ်ပါဝင်လာနိုင်ခဲ့ပြီပေါ့နော်ပကိုးတိုင်းဆိုတာအကျယ်ကြီးပဲအကျယ်ကြီးပဲဒါပေမဲ့ပကိုးတိုင်းမှာဘုံဘုံတို့ PDF တွေတိုက်ပွဲဖော်ဆောင်တာနဲတယ်ကျဲတယ်ဒါပေမဲ့အခု2023ရောက်လာတဲ့အချိန်မှာပဲခူးတိုင်းဟာခက်စိတ်စိတ်တိုက်ပွဲသတင်းတွေဖော်ဆောင်လာတာဟိုးတို့တွေးရတယ်ဒါအာရဝမ်းသာစရာကောင်းတယ်။ဘာပဲလို့လဲဆိုရင်ရန်ကုန်တိုင်းပဲခူးတိုင်းအေရဝတီတိုင်းအဲ့ဒီတိုင်းသုံးတိုင်းဟာစစ်သိမ့်မဖြစ်ဘူးအရန်ကျဲတယ်။ရန်ကုန်ဆိုလို့ချင်းလည်းမြို့ပေါ်လောက်ပဲဖြစ်တာ။နောက်ခရင်ဒီလောက်ပဲဖြစ်တယ်ကျန်တဲ့နေရာသိမ့်မဖြစ်ဘူး။ပကိုးဆိုလို့ချင်းလည်းအခုနေရအနှံ့တော်တော်များများဖြစ်လာပြီအေယာဝတီတိုင်းဆိုမဖြစ်တလောက်ရှားတယ်။အဲကြောင့်ရန်ကုန်တိုင်းနဲ့ပကိုးတိုင်းကအခုတိုက်ပွဲတွေခက်စိတ်စိတ်ဖော်ဆောင်လာတာကိုတွေ့ရတော့ဒါအာရဝန္တာကျဉ်းနှက်စရာကောင်းတယ်။အေယာဝတီတိုင်းလောက်ပဲဘုံဘုံတို့ကြံတော့တာ။အေယာဝတီတိုင်းလောက်ပဲကြံတော့တာ။နောက်တစ်ခုကဒါလဲဝမ်းသာစရာကောင်းတဲ့သတင်းပဲပြည်သူလူထုကိုအကျန်းဖတ်ပြီးတော့ဘဲအောင်လိုင်းနဲ့ပေါင်းပြီးတော့ဥပဒေကိုဂုတ်ခွာစီပြီးတော့အလွဲသုံးစားလုပ်နေတဲ့တရားသူကြီးတွေမန္တလေးတိုင်းတရားလွတ်တော်ဒုညွန်မှုတဲ့သူ့နေအိမ်မှာတင်အသက်ခံရတဲ့နေအိမ်လဲမီးရှို့ခံရတယ်တတိသတင်းကအကြီးကြီးပဲမင်းအွန်လိုင်းလူရုံမှာနဲ့ပေါင်းပြီးတော့ပြည်သူလူထုကိုဘာပုံမှားတွေထောင်တန်ဘလောက်တွေချမှတ်နေတာဒီမတရားလူကြီးတွေပဲမတရားသူကြီးတွေပဲဒီမတရားသူကြီးတွေလည်းသိရင်တော့အပယ်ရောက်မှာပဲဘုန်းတို့စိတ်ကြဒါမင်းအွန်လိုင်းနဲ့ပလင်းလူဘူးစိုးတွေပဲဒီမတရားသူကြီးတွေကမင်းအွန်လိုင်းနဲ့ပေါင်းပြီးတော့ဥပဒေကိုအလွဲသုံးစားလုပ်နေတယ်ဥပဒေကိုအကြမ်းဖက်နေတယ်ဘုံတို့ပြည်သူတွေကိုထောင်ဘလောက်ဆိုပြီးတော့ချတယ်ဘာပုံမှညာပုံမှတွေဆိုပြီးတော့အလွဲသုံးစားတွေလုပ်တယ်ပုံမှတွေတက်တယ်အခုတော့ဒီမတရားသူကြီးတွေဒါဒုညွှန်မှုမန္တလေးသူ့ရဲ့နေအိမ်မှာပဲအသက်ခံရတယ်သူ့ရဲ့နေအိမ်ထဲမိရှုခံရတယ်ဆိုတော့ဒါဝတ်လေတာပဲဒါဝတ်လေတာပဲနောက်တစ်ခုကပို့ပြီးတော့ကြည့်မာတဲ့တည်င်းကြီးတစ်ခုอ่ะပါလဲဆိုရင်ကဘာကျော်တိုင်းမဂဇင်းဆိုတာရှိတယ်ဘုန်းတို့အဲ့ဒီကဘာကျော်တိုင်းမဂဇင်းဆိုတာဒါကဘာရဲ့နံပါတ်1ပေါ့ဗျာအဲ့ဒီမှာသူကနှစ်စဉ်နှစ်တိုင်းကဘာရဲ့ကြော်ကြားတဲ့ဟောဩဇာကြီးမာတဲ့ပုံကိုတရားစရင်ကိုဒါအမြဲတမ်းသူတို့ရွေးချယ်ဒီနှစ်ထူးထူးဆန်းဆန်းအဲ့ဒီအောင်မြင်ကြော်ကြတဲ့ပုံကိုတရားစရင်မှာပါလာတယ်ဒါပေမဲ့သူသည်ဘလို့အောင်မြင်တာလဲဘလို့ကြော်ကြတာလဲဆိုကောင်းတဲ့နဲ့အောင်မြင်တာကောင်းတဲ့နဲ့ကြော်ကြတာကောင်းတဲ့နဲ့ဒီတိုင်းမဂဇင်းကြီးမှာအဖော်ပြခံရတာတော့မဟုတ်ဘူးပြည်သူတွေကိုတဲ့လေရင်နဲ့ဘုံကျဲတက်ဖြတ်လို့အကြံဖတ်လို့ရုပ်မာလို့မှိုင်းရင်းလို့ကောက်ကျစ်လို့တဲ့ဒါကြောင့်မင်းအောင်လိုင်းဟာတဲ့ဒီ2023မှာပူတင်ပြီးဒုတိယအကြံအဖတ်ဆုံးလူသားပေါ့ဗျာပူတင်ပြီးကမ္ဘာပေါ်မှာဒုတိယအကြံအဖတ်ဆုံးလူသားဒါပေမဲ့ပူတင်တော်မှအဲ့ဒီတိုင်းမဂဇင်းမှာအဖော်ပြမခံရအောင်ပူတင်ကိုကြော်ပြီးမင်းအောင်လိုက်ကရသွားတယ်ဆိုတော့ तू ကပူတင်တဲ့ဆိုးလို့ပေါ့ဗျာပူတင်တဲ့ဆိုးလို့ပေါ့ပြည်သူတွေကိုဘုန်းကျဲတယ်ပြည်သူတွေကိုမိရှို့တယ်ပြည်သူတွေကိုတက်ဖြတ်တယ်ပြည်သူတွေကိုမရင်းကျင့်တယ်ဒီလက်နက်မဲ့အပြစ်မရှိတဲ့ပြည်သူတွေကိုအလကားဘုံကျဲတက်ဖြတ်နေတာအဲ့တော့သူကပူတင်နဲ့ဆိုးတယ်ဒါကြောင့်တိုင်းမဂဇင်းကပူတင်ကိုကြော်ပြီးတော့မင်းအောင်လိုင်းဒီလက်ရှိ2023မှာကဘာရဲ့အယုံမာဆုံးအကြမ်းဖက်ဆုံးအကောက်ကျစ်ဆုံးရောစရာအကောင်ဆုံးစစ်ဘိုလ်ချုပ်အဖြစ်
南米族的阿婆别看呀啦，他叫大一么个人嘛着嘛，没奥来个阿婆别看呀的，所以干嘛叫多阿比？干嘛叫多阿比？他叫爸爸别别婆婆罗，你大一么个人过他，基督天下嘛爸爸，喏基督天下嘛，爸爸罗没奥来个干嘛个谁问啥？没奥来个干嘛个地啊？婆别别来点多叫。